ဆရာလုံးမဖေဟာတော်တော်ကြရအောင်နမောတဏ္ဍသနာမစောအောင်တော့ရှိဘူးသနာမစောပါနဲ့ကြိုင်တော့ကြာပါစေလို့စိတ်ကိုချထားလက်ရှိအချိန်ထဲဘုရားကောအောင်ပြီလေနှလုံးသွင်းကြည့်ရအောင်အရဟံသံဃာငါယပိရိသလူလုံးမှာတားလို့ပြောင်းထိုင်ရမယ်เนาะခုခဏငါးပါးကိုတစ်ခေါက်ပြန်ပြီးဆိုလိုက်ကြအောင်เนาะယောခေါက်ပြန်မှုသဘောနဲ့ပတ်သက်လို့အရေးကြီးပုံကိုခုလိုမှတ်သားရအောင်။ဘုန်းကြီးကလိစ္ဆာတစ်ခုပုဒ္ဒဂါရီပေးမယ်။အဲလိစ္ဆာကိုသာနဲ့ရေးပေးတာကိုနားမလည်လို့ရှိရင်မြေုံဆွဲမပြရဘူးလား။အဲသားကြဆိုလည်းပဲမှာပြည်ငါပြောသည်ဆိုပါတော့နော်။ပြည်ငါပြောသည်မဲ့မဲ့သားခြင်းနဲ့လို့ဘုန်းကြီးကပြောမယ်။အမှလူမျိုးတွေကတော့အင်္ဂပြောတိပုံမပေါ်ဘူးလားပေါ်ပါပါဘုရားယူပေးလို့မရနိုင်ဘူးလားရနိုင်ပါဘူးဘုရားကဲအချမ်းလူမျိုးတွေကတော့ဖိကျန်ကလေးအတန်နဲ့ပုံနဲ့ဟပ်ပြီလားဟပ်ပါမသိရင်ဘာလို့လဲဆိုရင်ပုံလေးဆွဲပြအတန်မျိုးလေးပေးပါလို့ပြောရတာပေါ့တော့ပေါ့လေဒါအပြင်နိုင်ငံမှာဆိုရှင်စားကြတော့ကြဆိုရင်နာမည်မကဘူးစားတဲ့ပကံပုံလေးတွေတပုံရိုက်ပြီးပြထားတယ်အဲစာမတက်တော့လည်းပဲသူစာမတိတော့လည်းပဲဒါမျိုးပြပါပြုလို့မရဘူးလားအဲ့တော့မှတ်တာပါနားမလည်ရင်ပုံသေးပြရတယ်န
မ်းမလဲယင်ဘုရားလည်းဘုရားရှင်ကယုံနဲ့ပတ်သက်လို့ဘုရားတရားရှုမယ်ဆိုတော့ဘာရှုရမလဲမသိပါဘူးနော်ယုံကရေမြုပ်ကဲ့သို့ဖြစ်နေတာလို့မြင်ရမယ်ရေမြုပ်အဲဝိညာဉ်ဆိုလည်းပဲမသိပါဘူးသူ့ဘက်ကလက်ကြည့်ရင်နဲ့ရေဘက်ကဲ့သို့မြင်ရမယ်ဘယ်လိုမြင်ရမလဲအဲတင်ညာဆိုရင်လည်းဘယ်လိုမြင်ရမလဲမြင်ရမယ်သင်္ခါရဆိုရင်ဝိညာဉ်ဆိုရင်အဲ့တော့ဥပမာငါးခုနဲ့တက်ဆိုကြည့်အောင်နော်ရေမြုပ်ရေရေဝဲရေအဲ့ရေမြုပ်ကဘယ်လိုဟာမျိုးလဲလို့စဉ်းစားကြည့်တဲ့အခါကျတော့အဲတော့အချွေပလင်းလေးတွေခံဝဲထဲကိုပေါက်ထည့်ရင်မြုပ်ထမလာဘူးလားမြုပ်ကလေးကကျင်းကျင်းနဲ့မြဲမလားပြောက်သွားမှာလားအနှစ်သာရရှိလားအဲ့နော်ဒီဘက်ကလည်းသမျိုးပတ်တာကိုကြည့်လိုက်ကဲဝဲဝဲနဲ့အပေါ်ပတ်တဲ့ဟာကြောက်ကြောက်မသွားဘူးလားအနှစ်သာရရှိရလားဒါကငါပြောတော့ကွာတော့အနှစ်ရှားခြင်းလေဒီတစ်ခါချင်းခွာလိုက်အဲ့ဒါမိကိန်းညာညာနေလားအနှစ်ရှိသလားဒီမျက်လက်ခါတကယ်ဟုံးလို့လားအဲ့တန်လျက်ကြတော့နေပဲသူအစ်မမြင်ဘူးသေးဘူးအဝိဝိလန်းနေမှာဆိုရင်ကာလန်းနေမှာနေဘူးတဲ့ခါကျတော့အငွေ့ထွက်တယ်အဲ့အငွေ့တွေကအဝိရကြီးအနိမ့်မြင့်နေရာကြီးရေအိမ်ထင်ရလို့ထင်ရတယ်ပြန်လို့ထင်ရတာနော်ဟုတ်ကဲ့ကာဤတောင်ကပကဤတောင်ပေါ်တယ်အနာကြတော့မရှိတော့ရေမှတ်ရတာနော်အတင်မင်းလေးတကောင်ကတဲ့ဒီမျက်စိလှည့်ပြီးတော့တဲကန်နိုင်ရရောက်သွားတယ်တဲ့ဘယ်ပါလဲတဲအဲ့မှာနေမြင့်လာတော့နေရအရန်ဘူတော့အသေးရရအမှုခတ်တာပေါ့အနေမြင့်နေရရဝေးရကြည့်ရေးအိမ်မှတ်ရတယ်ဓမ္မတာလေမှတ်ရနော်ဘန္တာယာရေးထင်ပြီးတော့ရင်ငတ်တော့ပြေးတာအနာကြတော့တွေ့သေးလားပြေးပါပတ်ပတ်လည်းကြည့်ရေးအိမ်နေမြင်နေရတယ်ပြေးလိုက်အနာကြပြောက်သွားရင်တဲ့နေမြင့်နေရရေးငတ်သေးရတယ်ရေးငတ်ပြီးတော့ပြေးရပါဘူးအဲ့ပမာလို့တဲ့ခန္ဓာငါးပါးမှာတင်ညာဘက်ကကြည့်တန်တရားလို့ဖြစ်နေတယ်တဲ့အကောင်ထဲတက်တာမရှိဘူးလို့ပြောကြတာသို့တော့တင်ညာမှာဘုန်းတို့ခန္ဓာငါးပါးရဲ့သဘောတရားကညမေတာဘုရားဟောတာလားနော်အဲဘယ်ချိန်မှပေါ်တာလဲဘယ်နေရာပေါ်လဲလို့သိဖို့မလိုဘူးလားအမိနာမကတော့ယောဝေဒနာတင်ညာဒုက္ခသူပေါ်တဲ့နေရာဌာနကဒွါယ6ပါးလို့ဆိုတယ်ခုတို့လာပြီနော်။ဘာဘယ်နှပါလဲ။တကား6ခု၊ဒွါယ6ခုမှာဖြစ်တာလို့ဘုရားမင်းရှိတယ်။ဘာဘယ်နှပါလဲ6ခု။အရှားမဟုတ်ဘူးအားလုံးမှာရှိတဲ့တရားမျိုးနေတာ။ဘယ်တတ္တဝါဖြစ်ဖြစ်တတ္တဝါတိုင်းမှာကနာမည်ဒီပုံတရံဒီဘာသာအမည်တွေဘလို့ပြောင်းပြောင်းနဲ့ငြင်းမရအောင်ထူနေတာကအစင်းတည်စရာမျက်စိမပါဘူးလား။အနန္တစရာအနန္တိစရာအရသာတိစရာအိရာပူရာခန္ဓာစရာတွေးစရာကသိမျက်တိရဲ့နာရဲ့ဘယ်နှခုနော်အကုတ်ကိုပြန်ကြည့်လိုက်ကျေးဇူးမပါဘူးလားနာရောနှာခေါင်းရောရှာရောကိုဒီရောဝိညာဉ်စိတ်ကောဒီအောင်ရကောင်းတာကမင်းတို့ဆိုဘယ်အမိရှိတယ်တဲ့တရားရှင်ကိုယ်တော်မြတ်ကြီးကသက်ကြဝဠာကလေးပေါင်းတသိန်းကိုညနေသိမ့်လိုက်တာသက်ကြဝဠာကလေးပေါင်းမလားလဲတသိန်းတက်တော့အားလုံးကိုချုံပြီးတော့အနှစ်ချုပ်တဲ့အခါမှာဘာရ6ပါးတဲ့ဘုရားတတ်တာမရှိဘူးတဲ့ဘာရ6ပါးတဲ့ရောရင်သာရောမှာနော်အချို့ခွေးတွေနွားတွေကြီးလိုက်ပါအောင်ကြံခွေးမှလည်းပဲမျက်စိမပါဘူးလားပါပါဘုရားနာရောပါပါဘုရားနှခါပါပါဘုရားရှာပါပါဘုရားဟိုးပါပါဘုရားတိတ်ပါပါဘုရားဒီမှာပြားဆန်လို့ရှင်းတန်းကြဖို့ထိပြောကြည့်ပါဦးပါပါဘုရားဓမ္မလေး
ညာသမြမပိယသတပါတယ်နော်ခြင်တန်ယဘူတိတဲ့ညာဆိုပါဦးမြမပိယသနုကာယ၆ပါးတဲ့ဘုရားတတ္တဝါမရှိဘူးတဲ့မျက်စိနားနှာခေါင်းဓာတ်ကိုယ်စိတ်တပ်ပုံတွေပြန်ထည့်လိုက်လေညာဆိုပါဦးမျက်စိနားသာဗနဘာလုံးချွတ်တ္တာရော့ရင်ရော့မယ်တဲ့ချွတ်ကြပါလေရော့ရင်ရော့မှာနော်ချွတ်ကြတာအကုသိုလ်များလို့မျက်စိမပါတာရှိတယ်ချွတ်ကြတာရှာမပါတာရှိတယ်ဟုတ်ရဲ့လားရော့ရင်သာရော့မယ်တချွတ်မြမာကြီးတွေအချွတ်မြမာကြီးတွေနေတဲ့ပီတိနဲ့နေတော့တဲ့ဒီနှာခေါင်းကလည်းအနှံ့မခံစားဘူးရှာလည်းအရလည်းမခံစားဘူးကိုယ်ကလည်းမခံစားဘူးနှလုံးသားပီတိနဲ့နေတာတွေ့ရတယ်တဲ့မြတ်စီရနာရမနောရသုံးခုပဲထင်ရှားတာရှိတယ်နော်။ဘာသာမှာလည်းပို့တာတော့ရှိပါမလား။ခင်ဗျအကုန်လုံးအမှတ်ပါ။ဘုရားစကားတော်ဟာကြည့်လိုက်တော့ဘာသာရေးတရားမဟုတ်ဘူး။ကြောက်ကြည့်ပါဦး။ဘာသာရေးတရားမဟုတ်ပါဘူး။အဲဘာတရားလဲလို့မြည်ရင်တစ္ဆာတရားလို့ခေါ်မလဲ။တစ္ဆာတရားတံပြောပါဦးဘာသာရေးတရားမဟုတ်ဘူးသစ္စာတရားတံပြောပါဦးဘာသာရေးတရားမဟုတ်ဘူးသစ္စာတရားဒါမျိုးကနေလူငယ်တွေဒါအရေးကြီးတယ်နော်ဘာကြောင့်လဲဆိုတော့အာလုံးတဏ္ဍာရီမှာကလူပဲပြောအောင်နော်သံမွေးတွေကဥခန္ဓာကိုယ်မှာကျွန်တော်ကဗုဒ္ဓဘာသာပါကျွန်တော်မွတ်စလင်မှာခရိယာမှာလို့စာရင်းပါလားလားပါပါဘုရားသူဟာလူပဲပေါ့ဟုတ်လားသူကပါလေသူပါပဲတကယ်အစ်င့်မြင့်เนี่ยဒီဘာသာရေးကောင်းဆောင်ကြီးနေဆိုရင်နားလည်ရတယ်ဒါပေမဲ့ဘုလို့ကြားလိုက်ရဘူးလေအစ်င့်မြင့်เนี่ยဒီခရိယာဘာသာရေးကောင်းဆောင်ကြီးသူရှိတယ်နော်အဲတပည့်တရားခံသူရဲ့နှစ်တည်းကိုပတ်တန်းရေးပြပါပါလေပါလေနဲ့ပတ်သက်တဲ့ဟောင်းရေးပြပါမှတ်သားစရာရေးပြပါဆိုတော့အမှဘုရားကလူကိုဖန်ဆင်းတယ်လို့ရေးပြတယ်ဘုရားကဘာဆန်းလဲလို့သူပြောနေတယ်တကယ်ဖတ်ကြည့်ပါအောင်ကွာလို့ပြောနေတယ်ဘုရားကမဆန်းပါဘူးဆရာရဲ့ဟုတ်ပါနားထောင်ဖတ်ကြည့်ပါအောင်ကွာဆိုတော့ဘုရားကခရိယံလို့ဘုန်းတော်ပါတော်မူသူနာမည်ဖန်ဆင်းတာလားဝိညာဉ်ဓာတ်လူပဲလို့သိသိကြည့်ရတယ်။သူသားချင်းညာဘာသာအမည်အမြင်နဲ့အိမ်မှာမကွဲတင်ဘူးလို့ပြောတာတဲ့။ဟုတ်ပါ့လား။နားလည်ပါလေနော်။အဲ့တော့သုလသာကတော့တကယ်သစ္စာအမှန်အဖြစ်တော့ဒါရ၆ပါးပဲပါလာတာပါ။ဘာပါလာလဲ။နားလည်တယ်နော်။အဲဆရာရှင်ဟောတာတော့ဖန်ဆင်းရှင်ဆိုတာမရှိပါဘူး။ဖန်ဆင်းရှင်ဆိုတာမရှိပါဘူး။အဲ့တော့မှတ်ရမှန်ရဖို့လို့တတ်တော်အလုံးနိုင်တကယ်ရှိတာဒီဓာယဘယ်နှပါလဲ၆ပါပါဘုရားခေါင်းကြီးလဲဘယ်လောက်ရှိတာလဲဓာယ၆ပါပါအားလုံးမှာလဲ၆ပါပါ၆ပါပဲမျက်စိနာနာဘုရားကိုစေခန္ဓာ၅ပါးကအဲ့ဓာယ၆ပါးမှာပေါ်တာတဲ့ဘယ်မှာပေါ်တာလဲဓာယ၆ပါးပါဟုတ်ပြီခန္ဓာ၅ပါးအကြောင်းတလိလာတာနော်ဖြစ်ပေါ်ရနေရာဌာနဘယ်နှနေရာလဲ၆ပါပါမျက်စိနာနာခန္ဓာ၅ပါးတည်လို့ရှိရင်သစ္စာတည်ပြီနော်ဒီမှာလည်းပေါ်ပြီဝိသုမထွက်ပြီသောတာပတိဉာဏ်လည်းဖြစ်တော်မယ်လို့ ਈ ထားရတယ်။အဖုရားတရဏရဲ့အနည်းချုပ်ပဲလို့ ਈ ထားနော်ခန္ဓာ၅ပါးဒီကိုရေးမကြည့်ဘူးလား။ဟုတ်ပါဘူး။မိနာမတော်ရတယ်မလား။အဲယောဂီအမေသမီးပြန်ဆိုပါဦး။ယောဝေဒနာအမျိုးသားတွေသူကြီးပါအောင်ယောသင်္ခါရဝိညာဉ်ခဏခုနဲ့ငါအ
ဲ့ဖြစ်ပေါ်တဲ့နေရာဌာနကဘယ်နေရာလဲ၆ဌာနတော့လက်ဆံရအောင်နော်တွားရကြပါလက်ဆံရအောင်နော်ခဏလေးစောင့်ပုံလေးဖော်လို့ရရသေးဘူးနော်အာမီးယားနေလို့လားအာမီးယားနေနေဒါလည်းအဲ့ဒီပြန်ပြီးတော့၆ခုပြန်ဆိုပါမျက်စိနာတာသာကိုစေတနခုလဲ၆ခုအဲ့တော့တခါဒွါယ၆ပါးလို့ခေါ်ရင်ဒွါယစကားကတမန်စကားမဟုတ်ဘူးတဲ့တကားပေါင်းနဲ့ဆိုလို့နော်ဒွါယလို့ပါဠိကခေါ်တာအဲ့ဒါတူတာလဲတကားပေါင်းလို့အဲ့သူ့ကိုတိုက်တာကအာယုဆိုရှိတယ်တဲ့ပါရှိတာလဲအာယုတိုက်တာကအာယုအာယုကလည်း၆ခုရှိတယ်တဲ့အာယုဘယ်နှခုလဲ၆ခုပါဘုရားမျက်စိကိုအစင်းတိုင်းပဲမျက်စိဘာတိုင်းပဲလဲနားကိုနှာခေါင်းကိုရှာကိုကိုယ်ပြည့်တိဇယာလို့ပြောတာနော်ပြည့်တိဇယာမှာဘုန်းကြီးတို့သိရမှာဓာတ်၃ပါတပါးပါးသိရမှာနော်ဓာတ်၃ပါးလို့မှတ်ထားရမယ်ဓာတ်ပဲပါလေတော့မျက်စိမှာအစင်းနားမှာအနက်နှာခေါင်းမှာအနက်ရှာမှာကိုယ်မှာဣတိဇယဓာတ်၃ပါးဣတိဇယဓာတ်၃ပါးလက်သေးဝင်လေးနဲ့ပေါ့ဓာတ်၃ပါးလို့ထင်နော်ဣတိဇယဓာတ်၃ပါးမနှောကြတော့ဉာဏ်တွင်းဇယမနှောကြတော့ပါလေအဲဒီမှာနော်အစင်းအနက်အနံပြိတိဇယဓာတ်၃ပါးအတွင်းဇယနားလည်မလားအဆုံးမယ်နော်အစင်အနံပြိတိဇယဓာတ်၃ပါးဇယမနမှာတန်ဇယနော်ပြဆိုမယ်မျက်စိမှာအစင်းနားမှာအနံခေါင်းမှာအနံရှာမှာအယကိုယ်မှာဒုတိယဉာဏ်တုံးမှာမနောမှာတန်တွင်းဉာဏ်ကြံမြင့်မြင့်ဆိုစီပါဦးမျက်စိမှာအခြင်းကျမြင့်တန်တဲ့ဟောက်ပြီးအမျိုးသားတွေနဲ့တန်ခါများဆိုစီပါဦးမျက်စိမှာကာမအနံသကောမအနံရှာမာမရလာကိုမာဝိတိတိယတောတောမမနောမစတိတိယကာမလားအကောက်ပြန်ဆိုပါအောင်ကဲမြို့သမီးယောဂီဆိုကြည့်ပါဦးမြတ်တရားယောဂီဆိုပါဦးမျက်စိပါစေသာမတေကောင်းပါနဲ့ရှာမရတာကိုမာပြည့်စုံရာကောင်းပါမနောမှာချက်ပြည့်စုံရာအလုံးဘယ်နှခုလဲ၆ခုပါဘုရားအဲ့အာယုံကနာမည်ကအမြဲတိုက်တာပြောတာနော်အမြဲလာတိုက်တာကဘာလဲအာယုံအခန္ဓာကဒွာယအဲ့တော့အတိတ်တအခန္တလည်းခေါ်တယ်တခုတိုးလာပြီနော်အတိတ်တ6ပါးအခန္တ6ပါးသံဆိုပါဦးအတိတ်တ6ပါးအတိတ်တကအာယုံ6ပါးအခန္တကအာယုံ6ပါးမှတ်ပြီလားအတိတ်တကအာယုံ6ပါးအခန္တကအာယုံ6ပါးမင်းမျက်စိမလဲနဲ့နော်အမေကအတိတ်တ6ပါးကိုဆိုပြပါဦးအစင်းဝိရိယဓာတ်သုံးပါးဉာဏ်ဒီအခန္ဓာ6ပါးဆိုပါဦးမျက်စိနားကာသာကိုစိတ်အတိတ်အခန္ဓာအာယုံသားကိုတွဲဆိုပါဦးမျက်စိမှာအခြင်းဒီမကြီးအပေါ်မကြီးလိုက်နော်။အော်ပြန်ပြောက်သွားတယ်မြန်မာ။ကျွန်တော်ပြောက်သွားပြန်တယ်။အေးအေးဒီတိုင်းပဲဒီတိုင်းပဲဆိုအလုပ်ဆိုမယ်နော်ဆို။အားရပြီလားရပြီ။မကြီးပါ
ဒီဘက်ကအခန္ဓာကိုဒီမှာကြည့်နော်ဒွါယလို့လည်းခေါ်တယ်အခန္ဓာလည်းခေါ်တယ်ပြီးတော့အတွင်းအာရဏလည်းခေါ်ပြန်တယ်ခုလို့လာရမယ်နော်အတွင်းအာရဏဏပြန်ပြောပါဦး6ပါးမှတ်မိလားနာအပြင်ကကျွန်တော်အပြင်အာရဏခေါ်ပြန်နေတဲ့အပြင်အာရတနာဒီဘက်ကအတွင်းအာရဏဒီဘက်ကအပြင်အာရဏဒါရလည်းမခေါ်ဘူးလားဟုတ်တယ်ဘက်ကအာယုအတိုက်တမမိလားအမင်းငယ်ဘုန်းကြီးမေးမယ်ကဲအပြင်အာရဏ6ပါးကိုသူပြပါဦးအစင်ပြည်တိရယာတတ္တမဉာဏ်တွင်ရယာဉာဏ်တွင်ရယာကိုဓမ္မယုံလဲခေါ်တယ်ဘယ်လိုခေါ်လဲဓမ္မအာယုံတဲ့ဓမ္မအာယုံဆိုဉာဏ်တွင်ရယာနော်မျက်စိနဲ့မကြည့်ပဲနဲ့မနှောကဘုလိုပေါ်တဲ့ပုံမှန်သမျှဒီဓမ္မယုံဉာဏ်တွင်ရယာတကားလုံးတွန်းလာပြီနော်အားကြောင့်ဒါလေးတင်လဲဆိုဆရာတော်ကြီးညာဟောတဲ့အခါပါဠိခေါ်တာများတော့ကလေးနားမလည်မှသို့နော်အာဓမ္မယုံလို့ပြောလိုက်ရင်ပြောမသိပြန်ဓမ္မုံဆိုရက်ွက်ထင်ရဆုံးချက်ဓမ္မုံထင်နေရောပုံပေါ်တာလွလွပါတယ်လေဟဲ့နော်ဓမ္မအာယုံမျက်စိနဲ့မကြည့်ပဲနဲ့ခင်မျက်စိမိထားကြည့်ကဲမိလိုက်ခင်ပြင်းလို့ရှိရင်မကြည့်ပဲနဲ့ခင်ဘေးမှာကြောင်းရည်ရှိတာမသိမပေါ်ဘူးလားပေါ်ပါဘူးရှင်းမှဆရာဘုန်းကြီးမျက်နှာလည်းပေါ်မနေဘူးလားပေါ်ပါဘူးအဲ့ဓမ္မအာယုံတော့ပေါ့လားအန်တွေးစရာခဏနားနေပြောကြည့်မယ်ခင်ကိုယ်နေတဲ့အိမ်ကဘယ်နားမှလဲလို့ပြောလိုက်ရင်ပေါ်နေပေါ်မနေဘူးလားပေါ်ပါဘူးဗျာမျက်စိနဲ့မြင်တာလားပေါ်ပါဘူးဗျာအဲ့ဒါဓမ္မယုံပြန်တွေးစရာခေါ်တာအဲ့လိမ့်မလားအဲ့တော့အဲ့ဒါကိုအပြင်အာရဏလို့သတ်မှတ်ရတယ်ဘယ်လိုခေါ်လဲအပြင်အာရဏဒနည်းအားဖြင့်အတိုက်ထံဒနည်းအားဖြင့်အာယုံအဲ့ဒါဘယ်လိုမျိုးလဲ၃မျိုးအပြင်အာရဏရေအတိုက်ထံရေအာယုံရေမှတ်ပြီလားမှတ်ပြီပါဗျာပြန်ဆိုပါဦးအပြင်အာရဏนั่นแหละล่ะ6ပါးဆိုရင်ဆိုပြပါဦးအစင်းအတန်ဣတိတရားတတော်မှာပြန်တွေးနေပြန်တွေးကြသူထပ်ပြီးဓမ္မယုံထပ်လိုက်ပါအောင်เนาะပြန်တွေးတရားဓမ္မရပြီလားအဲအခန္ဓာ6ပါးအတွင်းအာရဏ6ပါးအခန္ဓာ6ပါးဒွါယ6ပါးဆိုပြပါဦးမျက်စိနားတာကံဆိုပါဦးမျက်စိနာနာချိုးစိတ်အဲ့ဒီအတွင်းအာရဏအပြန်အနတ်တွဲဆိုမယ်မျက်စိမှာအသိနာမှာအနတ်နှာခေါင်းမှာအနတ်ရှာမှာနာဘူမှာသိရိယာဓမ္မမနောမှာဇန်တိတရားဓမ္မယုမှတ်မိလားကဲအမျိုးသမီးတွေတက်ဆိုမယ်နော်အတွင်းအာရဏနဲ့အပြင်အာရဏတွဲဆိုမယ်မျက်စိမှာသိနာမနဲ့နာမနဲ့ရှမယာကူမတိယတတုမနောမတိယမာယောဓမ္မယောမှတ်မိလားယောဂကဆုံးချက်တဲ့ယောမဟုတ်ဘူးနော်မကြည်ပဲနဲ့ပေါ်တဲ့ပုံတန်မှန်ပါလေဓမ္မယောတော့ပေါ့လားနားလည်ပါတယ်နော်တောင်းပြီကဲအမျိုးသားတွေသူကြောင့်ကဲရွေးအာရဏနဲ့အပြာနဲ့တွဲဆုံမယ်မျက်စီမှာသေဒါပါပါနဲ့ကောင်းပါပါနဲ့ဓမ္မယတာကိုပါတိတိယတတုပါမနောပါချက်သေးတရားတော်တောင်းပြီကဲအိပ်ပျော်နေရင်ကဲစဉ်းစားကြနားမှာအတန်ဘလောက်တိုက်တက်နေလားပြီးပါပါအဲ့အိပ်ပြောတဲ့ပုဂ္ဂိုလ်မျိုးလုံးလေးဟာပြီးတော့ကြည့်အစိမ့်နေပြန်မယ်မြင်ရပါမလားမြင်ရပါပါဘုရားနှာခေါင်းနဲ့မှအနံ့ပေးတဲ့လူသိပါမလားသိပါပါဘုရားရှာမချူချင်းတင်ပေးလေအိပ်ပြောတဲ့ပုဂ္ဂိုလ်သိပါမလားသိပါပါဘုရားကိုမှချင်ကိုက်ရင်လည်းကိုမှသိပါမလားသိပါဘူးဗျာသိကြပါပေါ်ပါမလားပေါ်ပါဘုရားအိပ်ပြောရင်မသိဘူးလေအိပ်ပြောသိပါမလားသိပါဘူးဗျာဒါကစဉ်းစားရအောင်နော်ဘုရားရှင်ကခန္ဓာ၅ပါးကိုတဲ့ဘဝလို့သတ်မှတ်ပြန်နေတဲ့ဘယ်လိုသတ်မှတ်တာလဲခန္ဓာ၅ပါးရဲ့ပြီးဆုံးခြင်းတွေ့ရင်ဘဝဆုံးတွေ့ပြီလို့ခေါ်တယ်ခန္ဓာ၅ပြီးဆုံးတာတွေ့ရင်ဘာလဲဘဝဆုံးပါဘုရားဘဝဆုံးတွေ့ပြီလေတန်ត្រအဆုံးခေါ်တာနော်အခန္ဓာ၅ပါးဘဝလို့သတ်မှတ်တာကိုဥဒ္ဒါနမိနားလည်းဝင်လွယ်တာ
ဒါစဉ်းစားရအောင်နော်ခင်ပုံသားတွေဘယ်လိုပြောင်းပြောင်းခင်အိပ်ပျော်နေအာရုံတွေတိလားတိပါဘူးအဲ့ဒါဘဝမြုံနေလို့ခေါ်တယ်ဘဝမြုံပါဘုရားကအိပ်ပျော်ခြင်းကိုဘဝရင်မြုံခြင်းလို့ငါဘုရားဆို၏ဘဝရင်မြုံခြင်းကိုငါဘုရားဆို၏နော်ရုပ်တဲ့ကဲတည်သွားပြီလူရောက်တည်သွားပါပြီလေနေတဲ့ခါမှာဒုက္ခနာကိုကြီးကရုပ်တဲ့တည်တော့ခိုင်းလို့ရတယ်မပုတ်သေးဘူးအဲ့သူ့ဘဝမှာသူ့ပိုင်နဲ့လက်ဆွဲလက်ကောက်စီရွှေရင်ဝင်းစိမ့်နဲ့ကုန်းဆင်လိုက်ဝတ်စားလက်ကောင်းစားဆင်လိုက်ခိုင်းတဲ့ခိုင်းတဲ့ပစ္စည်းများလည်းစာချုပ်တရားစာသူ့ဘုံနာမှာအကုန်ထည့်ထားလိုက်တို့ကအဲ့ပုဂ္ဂိုလ်လူဘဝမှာလူဘဝမှာရှိတယ်ခေါ်သေးလားစဉ်းစားလေဘဝတမတ်ချက်နော်ရုပ်တဲ့တည်သွားတဲ့ပုဂ္ဂိုလ်ကကြင်လို့ရတယ်သူ့ပိုင်းနဲ့ခွေရင်းငွေအကုန်ဆင်းရတနာရင်းဆင်းအိုင်းနဲ့စာချုပ်တွေအကုန်မှသူနာမှာအကုန်ချတာအဲ့အဲ့ပုဂ္ဂိုလ်လူဘဝမှာရှိတယ်ခေါ်သေးလားဘဝစကကိုလုံးကြီးကိုခေါ်တာလားဟုတ်ပါဘူးကိုလုံးကြီးတော့ရှိတယ်လေရွှေတွေငွေရှိတယ်အဲ့ဒါဘဝဟုတ်ရဲ့လားဟုတ်ပါဘူးဘယ်လိုဘဝမရှိဘူးပြောကြတာတော့မသိလို့သိသေးလားအာယုန်တွေကိုသူသိသေးလားအခြင်းကိုသိသေးလားအတန်ရောသိသေးလားအနံ့ရောသိသေးလားတရားတော်ရောသိပါဘူးပြိတိတရားတုံမာရောအနည်းရာဓမ္မဘောတည်သေးလားတော်ပါဗျာမတည်တော့ရင်ဘဝရှိသေးလားရှိတော့ပါဗျာဘဝတမတ်တာကခန္ဓာ၅ခုတမတ်တာခန္ဓာ၅ပါးအာယုန်တက်ကမှာ၅ခုစုံမှတည်တာတဲ့မစုံရင်မတည်ဘူးတဲ့ယုတ်ကဲဝေဒနာရဲ့အညာရဲ့သင်္ခါရ၅မျိုးစုံလို့မှစုံလို့နော်စုံမှဒီဘဝ၆ပါးမှာ၅မျိုးစုံမှအတိဖြစ်တာမစုံရင်ဒီဖြစ်ပါမလားဖြစ်ပါဟုတ်ပြီအဲ့တော့ဒီနေ့မှဖုန်းလို့ဒွါရားချာမှာတိဆောက်ပုံမသိရင်တရားကျင့်ရတာအားရှိပါမလားရှိပါပါဘုရားဒါဘုရားဟောတော်မူတဲ့တရားတော်ဟာတဲ့သူများအကြောင်းမဟုတ်ဘူးကိုယ်အကြောင်းဖြစ်နေတယ်သူများအကြောင်းလားကိုယ်အကြောင်းလားကိုယ်အကြောင်းပါဘုရားဟောတဲ့ကြီးလည်းအားလုံးကဩတို့မှရှိတာဟောတာပဲလို့သိရမယ်မျက်စိနားနှာခေါင်းဒါကြည့်တာရှိတယ်အိပ်ပျော်ရင်မသိဘူးလေအတိုက်တည်းသိပါမလားသိပါပါအတိုက်တည်းအပြင်းအာနာအာယုန်ကိုသိပါမလားသိပါဘူးအနိုးတော့အခုသိမနေဘူးလားသိနေပါသိနေတာဘဝရှိနေတယ်ပေါ့တတိတာဟာဘာကြောင့်သိတယ်လဲဆိုရင်မေးမပေါ်လာတယ်ဘာကြောင့်သိပါတယ်ဒီတဲ့နေရာလေ6ခုဖြစ်နေတယ်နေရာတစ်ပုံနဲ့6ခုပါဘုရားတော့ဒီစားပုံနဲ့မသိရင်လည်းတရားကျင့်ရတာခက်မှာပေါ့ဟုတ်ရဲ့လားအဲ့တော့ပထမဒွါရချက်ပါတိဆောက်ကိုအခုချိန်တင်အောင်နော်ရအောင်ဤနဲ့ဗျာရှင်ဟောတော်မူတာကဒီအာယုန်ရောရဖျားပိုင်းလေးတွေကိုဗျာရှင်ကအမိရှိကလားလို့သိရတယ်ဒုက္ခနာအိမ်မှာကအာယုန်ရောတွေရှိတာကိုတစ်ခေတ်တော့အိမ်ရပညာထွန်းကားတော့ဆွဲစီကြည့်တာတော့အာယုန်ရောရှိတာကိုအားလုံးပဲလက်ခံတယ်မလားသူမြေသက်တဲ့လူငယ်တွေအားလုံးကလေးတာသမီးကြီးသူမအောင်ရောရှိတာကိုလက်ခံလားလက်ခံပါဘုရားအေးအေးဘာနားလေးလို့ဟိုတော့ကကြားလားအောင်ရောရှိတာလက်ခံလားလက်ခံပါဘုရားအောင်ရောကြီးကဦးတော့ကထွက်တာရောသိကြလားသိကြပါဘုရားဒီပုံလေးကိုလက်ခံကြလားလက်ခံပါဘုရားကိုရှိတာကိုဖွဲ့စီကြည့်ထားတာကိုဟောပေါ့လားအဲ့အောင်ရောမကြီးကဦးတော့ကထွက်တာတဲ့ဒီမှာအယိုးအစ်စ်ကလေးကိုပြုတ်လိုက်တော့မှအပေါက်ရှိတယ်ဆင်းလိုက်လို့ရှိရင်အပေါင်ကြီးအရှိန်ပြတ်သွားတော့အဲ့အပေါက်ကဆီးပြီးတော့အောင်ရောဆင်းသွားတာအောင်ရောကအောင်စကောင်းကအဲ့ဒီမှာတွေးသွားတဲ့အကျော်မဟုတ်ဘူးတွေးမသွားဘူးတွေးတော့တန်တန်နော်အောင်ရောတန်တန်မတွေ့ဘူးသူကအကာလေးလဲပါတယ်အဲ့မှာအနစ်ကလေးတွေရှိတဲ့အသားထူတယ်အောင်ရောကနော်သွားကျိုးလို့ဖြစ်နေတာတဲ့ဘယ်နဲ့တူတာလဲအောင်ရောကတည်းကအောင်ရောမှကြီးနော်အဲဒီဒီဘုံကနည်းနည်းလေးအမဲတော့နည်းတမဲဆိုဘူးပစီကြီးအရက်ထက်ဆင်းသွားတာပါမိစုံကြီးအောင်ဆင်းသွားတာအဲ့လိုက်ပြီနော်ပြီးတော့မှဆိုင်ရာအပေါက်ကနေပြီးတော့ဘုံကိုအနှံ့ဆက်သွဲထားတာကိုယ်အနှံ့ကိုဆက်သွဲထားတာအဲဘုရားညံတော်ကြီးကလည်းလေတာဟု
တပိတညာတော်ကြီးနဲ့အကုန်တွေ့ထားတာတဲ့အောင်ရောရဲ့အဖျားအဆုံးပိုင်းလေးကအာယုံသိတဲ့နေရာလေးတဲ့ကြံပြောပါဦးအောင်ရောရဲ့သိမ္မာလောကလည်းအဲ့ဒါသွားတွေ့တယ်ဒီဘုန်းခမဲတော်ကြီးကဆရာဝန်ဆိုတော့ဟိုးတော့ကအင်္ဂလိပ်ကကဒီအမေရိကန်ဒီရှင်တွေကြီးရှိတယ်အဲ့ဇောက်ကမှကြည့်လိုက်တာတွေ့ရတယ်နော်အောင်ရောအဖျားဆုံးပိုင်းလေးတွေခါကြီးဘုန်းတော်ကုန်းဆက်ပြန်ထားတာတဲ့။နေရာမှာနှလုံးသားပြီးဆက်ပြန်ထားတာ။အဲဘုရားညာကသူတို့ကပုံမြင့်တာ။အဲ့မှာတဲ့။ငါဥစုခွဲတော့ငါးနေရာပဲရှိတယ်တဲ့။ဥစုခွဲရင်ဘယ်နဲ့နေရာလဲ။အချို့အောင်ရောနေရာမျက်လုံးရဲ့အတွင်းမှာသုံးတက်ထားတယ်တဲ့။အဲ့ဒါကိုမင်းကဆောင်တဲ့ဘုရားကြီးကြားဘူးလား။ဟုတ်ပါဘူး။ဆောင်တဲ့ဘုရားကြီးကဘေးကအောင်ဆောင်တဲ့အပြင်ထူးခြားလာတာ။မိဒီကတော်ထဲမှာတဲ့ရှင်းဆရာများအထာသူမားတဲ့ခုနှစ်ချက်ကိုပြန်သွားနိုင်နေတယ်ခုနှစ်ချက်ကိုပြန်သွားနိုင်နေတာနော်အမနာစာပြီနဲ့ပဲလို့နှံ့ဆက်ကြွန့်ကျင်တာဒါကဘုန်းကြီးကတေချာဟောတော်မှာနိဗ္ဗာန်လောကကိုဘုန်းကြီးပေါက်ထင်းပြီးတော့ကဘာကိုပြရင်းလာပါမျက်လုံးမှာဆိုရင်တဲ့အခန္ဓာဆိုတဲ့ခုနအတွင်းအရဏကတဲ့အနိယကေပတာတာလဲခေါ်ဒီနေတယ်သူတို့လာကြနေနော်ပတာတာလဲခေါ်ဘယ်လိုခေါ်လဲပတာတာပတာတာလို့ပြောလဲသူကအကြည်ဓာတ်လို့ခေါ်တာဘယ်လိုခေါ်လဲအကြည်ဓာတ်အဲ့တော့သက္ကုအကြည်ဓာတ်သက္ကုပတာတာသက္ကုဒွာယာသက္ခာယရဏအခန္ဓာဘယ်လိုပြောပြောဒီအောင်ရအဖျားပိုင်းနေပြောနေတာသဘောလားဒီအဖျားပိုင်းလေးရမယ်တဲ့ပမာဏအဖြစ်တန်းရဲ့ဥကောင်းတော့ပဲရှိတယ်တန်းရဲ့ဘုန်းကြီးဟောလုံးငယ်ကဥတော်လို့ထင်တယ်ဥကောင်းလို့ပြောတာနော်ငယ်ကဟောတယ်သူကမှားတာပြင်လိုက်နော်ဥကောင်းတန်းရဲ့ဥကောင်းကတန်းတည်တည်လေးနေပေါ့နော်တကယ်ခွဲစိတ်ကြည့်တဲ့အခါမှာလည်းပဲမျက်လုံးကိုကြည့်လိုက်နော်ကြည့်တတ်ပါလိမ့်မယ်နော်ဒီဘက်ကအပြင်ကနေလက်နဲ့ကြိုင်ရတဲ့အပေါက်ရှင်းမှန်မှန်အကြည့်လို့ဖြစ်နေတယ်မှန်အကြည့်လို့ရှိအကာရှိတယ်နော်ကြိုင်လို့ရတယ်ပြီးရင်ဖြင့်အဒမင်းနဲ့မှာကတော့ကတားအောင်ရောနဲ့ထိန်းထားတဲ့မှန်ဘလူးရှိတယ်။ဟာရှိတာလဲ။တကယ်မှန်ဘလူးရှိတယ်နော်။သူသိပညာလောကမှာအဲ့မှန်ဘလူးကိုတော့မှပဲပါပါလဲပြီးလို့ရတာတွေ့နေရတယ်။ဒီမိကတားအောင်ရောနဲ့ထိန်းထားတာရှိရာသူရှိမှာကတားလေးကအောင်ရောနဲ့ဆက်ထားတယ်။အကျဉ်းကျလို့ရတယ်။ဒါအလင်းလို့ရှိရင်မျက်မှောက်ကိုတည်းကျင်းသွားရော။အဲပေါင်းလို့ရှိရင်လည်းမျိုးလုံးပြူးကြည့်လို့ပြဲသွားကြတယ်ဒီမှာဝင်တဲ့အလင်းနောက်ကသူကအလျှော်တင်းလုပ်ပြီးတာပေါက်ကလေးရှိနေတယ်။ဒီမှန်ဘလူးကတော့အသေးပဲမှတ်ထားအမယ်။ပြီးရင်ဒီအလုံးကြီးရဲ့အတွင်းမှာကအရေးတစ်ထပ်ရှိတယ်။အရေးတစ်ထပ်။နောက်မှန်ဘလူးနဲ့ရှိရအကာကြားမှလည်းအရေးတစ်ထပ်ရှိတယ်။အရေးနှစ်ထပ်ရှိတယ်။အရေးတစ်ထပ်။အဲ့ဒါသိဗံလောကကတော့နာမည်ပေးစနစ်ရှိတယ်နော်။ဒီကတော့စတဲ့ဘုကိုယ်နာမည်ကိုပေးရင်ပေးပလိုက်တာ။သဘောလားဒီမှာအကွေကပိတုကစတဲ့ပြီနာမည်ပေးကြတာပေါ့အဲ့တော့ဥဟာသူကတော့ဒါကောင်းဆောင်ပဲလေသူနဲ့ဥညောင်းလိုက်ရတာပေါ့နော်တခါကျရင်ဘုလိုလေးအင်းလေးစကားသုံးနိုင်မှခုံရှိတယ်ဒီနာမားတာပဲအဲ့ဒါတက်တဲ့ပြီအင်းလေးစကားတက်တဲ့ခံရတာလေဟုတ်ကအဆုံးမင်းနဲ့ဒီအရင်ဟာအရင်ပဲပေါ့နော်အရင်နှစ်ထပ်လို့ပြောလည်းမရဘူးလားအာမီနော်အဲ့တော့ဒီမက်ကအတွင်းမှာလည်းအရင်တစ်ထပ်ဒီမက်တစ်ထပ်နှစ်ထပ်ရှိတယ်ပြီးအောင်ရောအဖျားလေးဒီနေမှာလာဆက်ထားတာအဲ့နေရာလေးကအာယုံဖြစ်တဲ့အဆင်းကိုတည်တဲ့နေရာလေးအဆင်းတည်တယ်ပါလေနေရာလေးနော်အမှန်တည်တည်လေးပြီးတော့ဘေးကိုပြန့်နှံ့နေတာပဲမသိထားရမယ်အဲ့တော့တိမွန်တိနီလေးရနေပဲတဲ့အိမ်ဖြစ်စဉ်တိပင်ဖြစ်စဉ်ကြည့်တဲ့ခါမှာတိပင်အပင်လည်းကြီးရဒီထက်ဝင်လို့ရပါမလားမရပါဘူးအိမ်လုံးကြီးဝင်လို့ရပါမလားအဲအလင်းတန်းအတွင်းနဲ့ဝင်လာတာပေါ့ဟုတ်ရလားအရင်ကိုဖြတ်တဲ့ခံမှာသူ့ပါတယ်ရိုင်သွားတာပေါ့ရိုင်ညွန်းကိန်းကရှိတယ်နော်သူဖံကကလေးထဲမှာရေးထက်ကဲခဲတာလေးထည့်လိုက်လို့ရှိရင်ကောက်သွားတယ်မထင်အောင်လားရိုင်ညွန်းကိန်းရှိတယ်လေအဲ့တော့သူ့ပါတာပြီးတော့ဒီမှာမလူကိုဖြတ်တော့လဲမလူကဆုံတာမရှိဘူးလားဟုတ်တယ်အကြောင်းတည်းဆိုနားလည်နေပါလေအဲဆုံတာဆုလိုက်တော့ဒီအလင်းတန်းကြီးကဆုပြီးတော့မှဒီအောင်ရောအဖျားကိုသွားကြပါပေါ့လားကင်မရာဟာမျိုးလုံးကြည့်လို့သာလားလို့သိရတယ်နည်းနည်းပဲနော်အဲကြတဲ့နေရာလေးမှာလင်းနန်းလေးကကြတော့ဒီအခန့်တက်ကလည်းပဲတဲ့ဘုရားမြင့်ကြီးတာမမြင်ဘူးတဲ့ဘာလဲ
မြဲဘူးဒီမှာဆဲလေးညာသွားအတစ်တဲ့အစာထွေးရင်းနဲ့ပြည့်စည်နေတာနေ့တဲ့အစာထွေးရင်းနဲ့ပြည့်စည်တာအလင်းသားကလည်းပဲလောင်းပြီးတော့နှိုင်းနေတယ်အတစ်တဲ့အစာထိုးလာနေတာအဲ့မှာအတစ်တဲ့အစာထွေးနဲ့ကပေါင်းကောင်းနေတာတော်တော်အိပ်ပျော်နေပြီပါမလားအမေဒီဘက်ကအခင်းလို့ခေါ်တယ်အခင်းအာယုံအခင်းအတိုင်တာအပြင်အနတ်ကတဲ့အခင်းသွားပေါ့လားအခန္ဓာကဒီမှာအတ္တိသာထုံးနေတာလည်းမြဲပါမလားမြဲပါဘူးအဲသူကလည်းအတ္တိသာထုံးတာဓာယာလည်းခေါ်တယ်ပြီးတော့အခန္ဓာလည်းခေါ်တယ်ပြီးတော့အတွင်အနန္လည်းခေါ်မှတ်မိလားအတ္တနာလည်းမခေါ်ဘူးလားခေါ်တယ်အဲ့လိုပြီနော်အဲ့တော့တခါမျိုးလုံးတစ်လုံးလုံးကိုသက္ခုဝတ္ထုလို့ခေါ်သက္ခုဝတ္ထုဒီအကြည်ဓာတ်ရဲ့ပြညာဝတ္ထုတဲ့ဒီအဖျားလေးဆိုတော့ပတာဏလို့ခေါ်တယ်လို့ခေါ်လဲနာမည်ပေးတာရေးကြည့်တာနော်အဖျားဟုတ်တယ်ရောလက်ကျော်ဟုတ်အော်ဒါဆိုဒါပြောတာလို့သိမကောင်းလားဟုတ်ပြီတန်ကလေးတွေတရားနာပြီးလို့ရှင်ပြောကြတယ်ဘုန်းကြီးတဲ့ဒီကသင်္นานပြီးလို့ရှင်ဆရာကြီးတို့ဟောတဲ့တရားနာတာအရသာရှိသွားပြီနားလည်သွားတာဟုတ်ပါ့မလားအာမင်နော်အဲ့တော့ကနာနားမှာနားအတွင်းမှာလည်းပဲဒီကဒါနေရွေးနော်အဲမှာအမွှေးလိမ်လေးရှိတယ်လို့ဘုရားဟောတယ်ဘယ်လိုလဲအမွှေးလိမ်အဲကြီးနီလက်ဆုံးကပမာဏကဲသူလို့ဆိုရဟောပါလေအမှန်ပြုံလိမ်လေးဖြစ်နေတယ်တကယ်ရှိပါတယ်အဲ့တော့အာရုံရောဆက်ထားတယ်တဲ့ဝါရုံဆက်ထူဆက်ထားတာကနာမှာကအတန်တိုက်ပဲဆင်းလို့ပြောတယ်လုပ်ရမလဲစင်ပါမကြားလိုက်ဘူးလားကြားလိုက်ပါအဲနားလည်းကိုဆင်းကောင်းကြီးဝင်တာဟုတ်ရဲ့လားဟုတ်ပါပါအတန်နှိုင်းလေအတိတ်တစားသူလောင်းပြဝင်သွားတာခဲ့ရိုက်ချက်သွားတာနော်အဲ့အောင်ရောဖျားကြီးမှာဆက်ထားတဲ့အခါနဲ့ပြုံနေဦးမှာအများကြီးပဲတင်းငယ်တဲ့အမွှေးလေးတွေအများကြီးဒီမှာရိုက်ချက်ပြီးလောင်းသွားတာတဲ့ဒါမှမဟုတ်အိတ်ကြောင်နေပြီးပါမလားပြီးပါအမေအခန့်တက်ကလည်းမမြဲပါဘူးမမြဲဘူးတဲ့နော်ပြည့်စည်နေတာအင်းသာစားထုတ်နေရတာသူရကမှာတက်ပြီးတော့စားထုတ်ပေးနေတာတဲ့အောင်ရောဖျားကြီးလည်းအစ်တဲ့စားထုတ်ပြီးတော့သွေးမှုပဲသူရရုပ်တက်တဲ့ဘုံကထောက်ပံ့နေရတာတဲ့တကူလုံးကဘာလို့မမြဲရဘူးလဲမြန်အစ်တဲ့ထောက်ပံ့ပေးနေတာလည်းမှတ်ထားရမယ်နော်အောင်ပြီအဲ့တော့အစင်းတက်နိုင်မှလည်းအစင်းဆိုရင်အဲ့အတန်နိုင်ဆိုရင်အာယုံမှလည်းပဲတက်တော့အောင်တယ်ပါလို့လားအာခန္ဓာတက်ပြီးဖောက်ပြင်းတဲ့ဓာတ်ကခန္ဓာကတက်သွားပါလို့လားနော်မျက်စိပြန်ကြည့်လိုက်ပါလက်မှာတက်ပြီးဖောက်ပြန်နေတဲ့ခန္ဓာဆိုတဲ့အကြည်ဓာတ်ဓာတ်ရတဲ့တက်သွားပါလားအသင်္ခါရတက်သွားဟုတ်လို့လားဟုတ်ပါဘူးဒီမှာကတက်သွားမရှိကြောင်းပေါ်နေပြီနော်အောင်ပြီဒါနှခေါင်းနှခေါင်းရဲ့အပြင်မှာလည်းအောင်ရောအဆုံးတက်ထားတာကတဲ့နေရာလေးကအစင်အနံ့ကိုသိစေတဲ့နေရာလေးကစိတ်ခွာနဲ့တူတယ်အဲ့ဒါလည်းဒါမင်းကဆံပြီးဟောလို့ကဘာကိုဘုရားပြရဲတာနော်ကိုထင်တာကိုရမ်းဟောလို့မရဘူးလေဘုရားဟောကသိပ္ပံရှိမှရှိသိပ္ပံရှိမှရှိတယ်နော်အဲ့မှာကြည့်လိုက်ဆိုစိတ်ခွာနဲ့တကယ်တူနေတာအဲ့ဘုရားအံ့ဩတာဩဘုရားရှင်ကလက်တွေတန်းတန်းကနဲ့ခွဲစီမကြည့်ပဲနဲ့ဒါညာတော်ကြီးနဲ့ပြီးတာလေတပ်ပြီးဆိုင်ကြီးကပြီးတာဒီနေ့ပေါင်း1960ဒီဘက်ကြတယ်မှာမှန်မှန်ပြီကုန်ပြီအဲ့မှရှိအောင်ရောအဖျားလေးကလည်းမြဲပါမလားမြဲဘူးတဲ့ပေါက်ပြန်တဲ့အတ္တစားထိုးရတာသိဗ္ဗံလောကလက်ခံနေရတယ်ဒါမေတ္တာပေါ်နေလို့သုံးရတယ်မေတ္တာပေါ်နေတယ်အဟောင်းတင်နေနေတာတဲ့ဖခင်ကဟောမိတ်ကလာမျက်တော်တစ်ခတ်အတွင်းနဲ့ဂရေ9000လောက်ဘလောက်ဂရေ9000လောက်ကျန်တဲ့ကဂရေဘလောက်လဲ9000ဂရေ9000ဆိုလည်းမဟုတ်ဘူးနော်ခု1000 1000အိမ်တန်းကြီးအဲ့တော့ဖြတ်ကနေခတ်တဲ့ကံလည်းမကလေး9000ကျော်လို့အတအောင်းနေနေတာခေရယူလေးကစမ်းနာမကြအောင်ပျောက်သွားတယ်နောက်သာသူသွေးရသာသူပြေးတယ်ထောက်ပံ့နေတော့ပေါ့လားအကုန်ထောက်ပံ့တာဖြစ်နေတယ်တဲ့မမြင်ဘူးတဲ့အဲအဲ့ဒီထဲကအနတ်လာမယ်အနတ်ကလည်းတတ်သွားဟုတ်လားမှန်ပါဘူးခန္ဓာကလည်းဓာတ်ဒီပေါက်ပြန်တာတတ်သွားဟုတ်လားအဲအနတ်လာဒီမှာတတ်ပြုတယ်တဲ့အမလို့အိပ်ကြောရင်ပြီးပါမလားပြီးပါဒါလည်းဘွားမလာသေးဘူးနော်ပါပြီတခါရှာရှာမှလည်းပဲရှာကိုဖြတ်နေတဲ့ခါမှာအဖူလေးတွေအများကြီးတခုပါသွားတယ်ရှာမှအဖူလေးတွေရှိတယ်နော်အောက်ကတိမ်ကဘွားအဝိုင်းဖြစ်နေတယ်အောက်ကတိမ်နဲ့ဘွားအဝိုင်းကြာရွက်တန်တန်လို့ဘုရားဟောပေးခဲ့တယ်လုံးမကလေးကြာရွက်တန်တန်
တကယ်တူနေတယ်အဲ့ဒီမှာလည်းပဲသူနှစ်ပေါင်း2560ပြည့်မှာတိရခိတုကအထာဂရဆရာအချို့ကရေးထားတာကရှာရဲ့အလဲကောင်းမှာဇာတ်တန်ကရှိတဲ့ကြောင့်ရေးပေးခဲ့တာဘူးဘုရားမှာအရင်ဆုံးသာဂရအရင်ဖတ်ပြီးတော့လက်တွေမှာမတူဘူးလေရှာလည်းကမှမဟုတ်တာနော်အပေါ်မှာအခုလေးတွေမှာကြောင်ရဲနဲ့ပြုံတန်းတွေ့ရတာအဲ့ဒါဘုန်းတော်ဘုရားဝါမှာမပါဘဲနဲ့လည်းလုပ်ကြအောင်လို့မရဘူးအဲ့ဒါဘုန်းမှာကဘာပြခက်တဲ့အချိန်မှာမင်းကဆိုရင်ဘုရားရဲ့ဆက်ဆက်ကြသုတ်တယ်နဲ့မတုတ်တာလဲဘာရချောင်းမနဲ့ပတ်သက်တဲ့သုတ်တာပေါ့နော်ဟောတာကိုနားထောင်တော့မှာအဲ့ဒါဘုရားကြီးကအာဝဇ္ဇံကောင်းတာကပါဠိမူရင်းကိုပဲသုံးပါတယ်ဘုရားကပါဠိမူရင်းကရှာပေါ်၌ပဲပါတယ်ရှာအလေကုန်လို့ဘုရားမဟောဘူးသက္ကရာဆရာအထူးအခါကျမားရင်းပြီးရေးတာရှိတယ်နော်အဲတော့ရှားပေါ်နိုင်ဆိုရင်သူငင်းကြရှိပါလားမလားဟုတ်တယ်အခုလေးတွေကတခုဒီကြောင်းနဲ့ကြောင်းနဲ့ကအမှန်ပဲအောင်ရောဆက်တာသိကြမလားသူကလည်းမမြဲပါမလားမြဲဘူးတဲ့ဖောက်ပြန်တာနော်အစ်တစ်တစားထိုးတာအဲ့မှာအရသာကဘလို့ဟာမျိုးလဲလို့ကြည့်လိုက်တော့သူအရစကားနဲ့ဆိုရင်တော့ဓာတုပျော်ရင်လို့ခေါ်တဲ့လို့ခေါ်မလဲဓာတုပျော်ရင်မင်းစားစရာထည့်လိုက်လေကြွားလိုက်ကြည့်လိုက်တော့အချွဲအာစီတွေကစီတွေနဲ့ရောမပါဘူးလားအဲ့ဒါလို့ကြော်ကြီးကသူ့အဖျားမှာသွားတတ်ပြီအမောလားအဲ့တော့အချွဲအာကြီးနဲ့အာစီတွေရောတယ်ဓာတုကြော်ကြီးထက်သည်တတ်တာဟုတ်လားဟုတ်ပါဘူးအခန္ဓာကတတ်တာဟုတ်လားဟုတ်ပါဘူးကြံပေါင်းလုံးလိုက်ခါမှာအေ့ကြော်ရင်ပြီးပါမလားပြီးပါပါဘွားမလားပြီးနဲ့လိမ့်ပြီနော်အဲ့ဖျားဟောတော်မူတာကအစိမ့်မြင့်သိမ့်မှဖြစ်မနေဘူးလားအသိဉာဏ်တွေဖြစ်နေပြီနော်။နောက်ကိုကာပတာရကြောင့်ရောမိတဲ့ခါမှာကိုအနှံ့ကိုကြည့်ရတာ။အသားလုံးတနေရာဖြတ်လိုက်တယ်။အသားတနေရာကိုဖြတ်လိုက်။အစီအစီအောင်ဖြတ်လိုက်တယ်။ဖြတ်တော့အသားလုံးကိုသာခေါ်ရတာတဲ့။သိမ့်ပါလောကအံ့ဩရတယ်။ဖျားဝမှန်တယ်လို့ထောက်ခံကြရတယ်။အနုကြည်မှန်အလက်ထရိုနစ်မက်ကိုဆုံးတဲ့ဖြစ်ဖြစ်တော့ကြီးနဲ့ချက်ကြည့်တော့။ဒါဟုတ်မလဲလူရှင်မှန်ဆိုရင်ဒီရေပင်ကြီးရေကန်တခုမှာမိုးရချတယ်။ညီရဲ့ရေမှာမိုးရချမယ်နော်။ကြိုက်ထားတာခုံမနေဘူးလား။ဟုတ်တယ်။အဲ့လိုမပေါက်တယ်ကြတယ်လို့ပဲ။မနာကပေါက်ခဲ့ပြည်စည်းနေတာ။ပြည်စည်းနှုတ်ကခုနကစကားမျက်တောင်တစ်ခါမှကလေး။အားလုံးကဘုရားဟောတာမှန်နေပြီလို့သိပ္ပံလက်ခံနေရတယ်။အဲ့တော့ရုပ်ကလကလေးတွေကတိတိလေးတွေကတဲ့အစာထိုးလိုက်ပေါက်ခွင်းသွားလိုက်နေရမနာနေနာ။တဏ္ဍာမြံပေါက်ခဲတော့ဘာသက်တယ်ပြီးတော့အပူသက်ထွက်နေတယ်ဘာသက်တာလဲပြတ်ထွက်ပါဘူးပြောင်းအိုးလေးတွေဖောက်ကြည့်လိုက်ကဲဖြောက်ဖို့ကျတဲ့နေရာတွေကပူမသွားဘူးလားပြီးအနမ်းမှရှိတဲ့အမုံလေးတွေပြတ်မသွားဘူးလားဝါရောဓာတ်လည်းခေါ်မှတ်တာနော်အပူဓာတ်ကိုတည်သောတွန်းကအပေါ်တာဝါရောတည်သောဝါရောလို့ခေါ်ပြန်ပြီလို့ခေါ်လဲတည်သောဝါရောမှတ်တာနော်ကာယပဒါရမှာကိုမှာအောင်ရောအဖျားလေးတွေကကာယပဒါရခေါ်တယ်အဖျားလေးဘယ်လိုခေါ်လဲကာယပဒါရအောင်ရောအဖျားဆဲလေးတွေကအနှက်ဆက်ထားတာထိပ်ဖျားလေးတွေကလည်းမြဲပါမလားမြဲပါဘူးဒါကသူ့ကိုတိုက်မှာကအသားလုံးတိုက်တာမဟုတ်ဘူးတဲ့ပေါက်ခွဲတဲ့ထွက်တဲ့အပူဓာတ်တုံးအားကသွားပြီးထိတွေ့တာအဲ့ဒါအောင်ရောအဖျားမှာတိတာကတဲ့ပူနဲ့ဖြစ်သွားတာရဲ့နောက်တွန်းကမှုလေးတိသောဘွာရောတတ်တာတိရတာအဲ့ဒါလက်ခက်တယ်ပြန်ပြောမယ်နော်အဲ့မှာရှိတဲ့ကလတိလေးတွေကမမြဲဘောင်းဆောက်ပေါက်ဝဲနေတာတော့ကအစာထိုးပေးနေရတာအဲ့မှာပေါက်ခဲတဲ့အခါမှာအစာနာမကြံတော့ဟာတဲ့အပူဓာတ်ထွက်တယ်ဖတ်ထွက်တာလေတော့သူ့နေရာပတ်ပတ်လေးမှာတွန်းကဟာပေါ်မလာဘူးလားအဲ့ဒါကိုတိသောဓာတ်နဲ့ဘွာရောဓာတ်ပြန်ပြောပါဦးတိသောဓာတ်နဲ့ဘွာရောအရင်ချင်းနဲ့ပူနေတာဟာဗာလဲဒီသောတက်အေးတာလဲဒီသောခေါ်တယ်နော်ပူတာအေးတာနှုတ်လုံးဗာလဲဒီသောအခါတွန်းကနှုတ်ထားတာဝါရောအဲ့ဒါနော်အဲ့တော့အခုကဲမျက်စိမိတ်ကြည့်လိုက်ဒီကိုလုံးမှာကံစားကြည့်လိုက်တင်းချင်းနဲ့တင်းမှုလောင်မနေဘူးလားကဲအဲ့ဒါရှင်လိုက်တဲ့အခါမှာတင်းလိုက်ရောလိုက်ဖြစ်မနေဘူးလားဒီကိုလုံးနေရာမလက်တင်းလိုက်ရောလိုက်ကိုယ်လည်းအေးနဲ့ဖြစ်မနေဘူးလားသိမနေဘူးလားအဲ့ဒါကိုမာပေါ်တဲ့အာယုံဖြစ်နေတယ်ဘာပါပါလဲအာယုံဟာသိတိစရာလို့သာပြောတာတဲ့အမြင်ဟာကြီးကထာလောလောဆယ်မှာကိုယ်တန်တယ်မှာတင်းလိုက်
ရောက်သွားလိုက်တင်းတောင်ကမတွေ့ရဘူးလားတွေ့ရပါဘူးအဲ့ဒါအာယုံမဲနေကြီးကာပတာကကိုမှာပေါ်တဲ့အာယုံအာယုံရောအဖျားလေးမှာတုံလောင်မနေဘူးလားဟုတ်ပါဘူးတောင်းပေါက်လားအိပ်ပြော်ရင်တော့ဒီပါမလားပြန်အခဏတည်းဖြစ်တဲ့အာယုံရောအဖျားလေးတွေလည်းမြဲသလားမြဲပါဘူးတကယ်လို့အပြည့်တော့အပြည့်ကံဆက်ထားတာနော်သူအဖျားလေးတွေမှာလည်းပဲဆဲလေးတွေမပြတ်ပေါက်ပဲပြည့်စည်နေတော့ကခင်းချင်းနဲ့အေးတာပူတာမသိရဘူးလားကဲလှုပ်တာမသိရဘူးလားအတက်သုံးမှဆိုတော့ဒီကားကြံနေတယ်သူသိတာသိသောနဲ့ဟောတယ်လေးပါးရှိတာမှတ်ထားတယ်လေးပါးပထဝီရေသိသောရေဝါရောရေအာဝေကဲဆိုအောင်ပထဝီအာအခုသိတာသိသောနဲ့ဝါရောအပြိဒတ်ကုကြံနေတယ်အဲ့ဒါကြတော့တဲ့သူသမုတ်တွေမုန်းရင်းဆိုရင်ဖြည်းမင်းရှိတယ်။ကင်လို့ရရင်ခက်မှန်ပထဝီဆိုကြည့်ပါဦး။ကင်လို့ရရင်ခက်မှန်ပထဝီ။ကင်လို့မရရင်လူညပထဝီ။ကင်လို့မရရင်လူညပထဝီ။နှမျိုးနော်။အဲ့အသက်ရှင်တာကျတော့ကင်နာပါလား။အပါဒပရိဒတ်ကဆင်ထားလို့ရတယ်နော်။ငုတ်နေတယ်လို့ခေါ်။ငုတ်နေတယ်ခေါ်တယ်ဘယ်လိုခေါ်လဲ။ငုတ်။ကဲအဲ့ဒါကင်ကြည့်မယ်ကဲနော်။လက်နဲ့ကိုပါးကိုကင်ကြည့်မယ်။ကဲကင်ကြည့်ရ။ပါလို့လည်းလည်းညာပါလည်းလည်းကန်ကြီးလိုက်အိမ်လို့မရဘူးလားရပါပါဒါဆိုရင်ခက်မှပထဝီအိမ်လို့မရတာကြတော့နူးညံ့ပထဝီတော့နူးညံ့ပထဝီကထားလိုက်ကြနော်တခါလက်သုံးပါးတစ်ပါးပါဆိုတာလက်နဲ့ကန်နေနေအောင်လက်ပြန်ပြီးခန်းသားကြည့်ပါအောင်လက်သားလို့ကန်ကြည့်ပါအောင်ကန်ကြည့်တော့ကန်လို့ရတဲ့အရင်ကဲပူတာမသိရဘူးလားသိရပါပါနောက်ဖီအားလေးရကျွမ်းအားလေးရမတွေ့ရဘူးလားတွေ့ရပါတယ်ဟုတ်သုံးပါလို့တွေ့တယ်။ကြိုင်ရတာခမပထဝီအေးတာပူတာသိသောဖီအားတွားလေးပါလားဝါရောပါအဲ့ဒါကိုအနှံ့မဲ့ဘယ်နေရာဖြစ်ဖြစ်သိဝင်ရနေတယ်ဟုတ်ပါလားသူအကျဉ်းဆုံးပဲနည်းလိုက်ပြီနော်တောင်းပြီတမင်းအလုံးမှာတက်ပနပါလေဒီတော့ဒီမှာကြည့်ပါပထဝီသိသောဝါရောပါအောက်ကဖြစ်လာတယ်ဘုနော်အဲ့တော့ကိုမှကသတ္တုံးမတစ်ပါးပါတည်လိမ့်မယ်လို့မှတ်ထားသတ္တုံးမပါလဲပါပါရှာထင်ရှားမယ်ဟုတ်ပေါ့လားအဲ့တော့ကာပတာရကိုကလည်းပဲသကုအနှံ့အောင်ရိုးကြီးဆက်မထားဘူးလားအပြည့်ပဲမြဲပါမလားမြဲပါလားအဲကောင်းပြီတမီးမြဲရဖြစ်တယ်အခုအပြည့်ကပူတယ်ဆိုရင်ဒီတန်နိုင်နေရောအောက်ကဖျားနေရောမပူလားပူပါတယ်ဘုရားမကျတော့အတိရှိလားဘဝမရှိဘူးခေါ်တို့ကြတာအပြင်းအပူတော့ဒီမှာလည်းပူမနေဘူးလားပူတာတိမနေဘူးလားဓာတ်ပေါက်ပြန်နေကြတယ်မှာတဲ့အတိညက်တယ်ခေါ်တယ်။ဟာလေဓာတ်ပေါက်ပြန်ကြတယ်မှာအတိညက်တာ။ဒါဘဝပဲ။ဘာမှလည်းသုံးမရဘူးကဲ။လောင်ပြီးတော့အတိတည်းလောင်မနေဘူးလား။ဟုတ်ကဲ့။ရပြီနော်ဒါမြင်အလငားနေရာရပြီ။မျက်စိနာနာပါသိကြံနေတယ်နော်သိကြောင်းကြံနေတယ်နော်ဒါမျိုးသိကြောင်းတော့တော့ရှိမှတင်တယ်နားလည်မလားအခုငားထွာတာပြီးပါပြီတော့ပေါ့လားငားထွာတာမျက်စိအကြောင်းပြီးပြီလားပြီးပါပါကဲအပြဖောက်ပြန်နေအောင်ရောအဖျားပိုင်းလေးဒီတတ်သွားပါလားပါပါဘုရားနားမှာပြုံလေးလေးအမွေးလေးနဲ့မပြဖောက်ပြန်တာလည်းတတ်သွားဟုတ်လို့လားဟုတ်ပါဘူးနှာခေါင်းမှာရှိတဲ့စိတ်ဖတ်တန်တန်လေးရတယ်ပဲဆဲလေးကအောင်ရောအဖျားလေးကစူပေါင်းမှုကြောင်းနေတာလည်းတတ်သွားပါလားအောင်ရှာကဲရှာမှလည်းပဲတက်တာပါလားအောင်ပြန်နေပဲရှိတယ်နော်နောက်ကိုနှံ့လည်းပဲဆဲလေးတွေကဘုံကဖောက်ပြန်တာတက်တာပါလားအောင်ရောအဖျားပိုင်းနော်ကဲတိုက်တဲ့အာရုံတစ်ခါပြန်သွားအောင်မယ်ကဲနော်မျက်စိမှာအဆင်းတိုက်မယ်အဆင်းလိုက်ရလည်းတက်တာပါလားအနန္တကောတက်တာပါလားအနန္တကတက်တာဟုတ်လားဟုတ်ပါဘူးဗျာတရားလာဓမ္မပြည့်တက်တာလည်းတက်တာဟုတ်လားကိုမကလောင်းတဲ့ဓာတ်တဘောတွေရတယ်ပဲအေးတယ်ပူတယ်ဓာတ်တရားတတ်သွားဟုတ်လားဟုတ်ပါပါအမင်းအငူ၅မျိုးတော့ရသွားပြီနော်ရပြီလားမနှောကြံနေတယ်မနှောကြတော့နောက်တစ်ချိန်မှတင်မယ်နော်အခုသူစနေခွဲကနေဆိုနားမယ်အဲတင်းပြီးတော့မမင်းနေနော်အဲ့တော့ဘုန်းကြီးမင်းဖြစ်နေရမယ်နော်အတွင်းအာရဏနဲ့အမြဲတမ်း၆ပါးကိုတွဲဆုံကြည့်ပါဦးမျက်စိမှာခြင်းနှခေါင်းမှာအနက်ဓမ္မကိုမှာသိတိတရားဓာတ်တော်မှာမနောမှာသံသိတရားသမာဓိက
ရမလားအမေမျက်စိအကြီးတယ်လည်းသဘောပေါက်ပြီနော်နန္ဒန်တရားကိုငါးခုရပါပြီလားအတိုက်တည်းသိပြီနော်တောင်းပြီကဲနားမယ်နော်လက်ဥစီကြတော့ဒီကဲတော့ဘုရားရှင်ဟောကြားဆုံးမှာတော့မူတဲ့အတိုင်းဘုရားဟောဒီထက်ခန့်ကြည့်လိုက်တော့သူများအကြောင်းဟောတာလားကိုယ်အကြောင်းလားအသိမြင့်သိပ္ပံနဲ့မှဘုရားစကားအကိုက်မနေဘူးလားတောင်းတဲ့အခါကျတော့ဘာသာရေးတရားမဟုတ်ဘူးတစ္ဆာတရားဟုတ်ရဲ့လားဘာသာမျိုးဘလို့ကွယ်ကွယ်တွားရမနေပါပဲရှိရတယ်သွားပေါက်ကြလားအလုံးကဟောတာဖြစ်တော့ကြောင့်ဘာသာရေးလက်တစ္ဆာလားတရားကြားထားကြနော်ခန္ဓာငါးအမိနာမဆိုပါဦးယောပေါ့ပြမှုတော来比如啊看那个阿娇平安行好家里看那个阿娇都要帮哪里那家把你哪里里也但是他送问送你给多大把你每年不娘家家把你现在是个一节阿娇的姑娘帮苗比看那咱得你娘家把你အိတ်ကြပါတို့ဒီတဏှာကြီးခွဲလောက်ကြရင်တော့ဒီမှာမစုပါဘူးအလုံးစက်ကြီးအိတ်ကိုဖွင့်ပေးမယ်နော်မင်းကဆရာဖျားကြီးဟောတဲ့တရားတွေ